အားလုံးပဲမင်္ဂလာပါဆရာနာမည်ကဆရာတောင်းဝင်းအောင်ဖြစ်ပါတယ်ဒီနေ့ဆရာပြပြပေးမှာက Surfaces Chapter 1 Walden နဲ့ပါပါပဲဖြစ်ပါတယ်ဆန်တူလေ့လာကြည့်လိုက်အောင်เนาะအဲ့တော့ Chapter 1 ဒီ Walden ပြီးမြောက်တဲ့အလုံးနဲ့ဆရာတို့ Power Power ဒီပါလဲဆိုရင်ဆရာတို့က Swan R ဟုတ်เนาะ Energy ကမှဆရာတို့ Swan Inဟုတ်ပြီအဲ့တော့ energy မှာဆရာတို့နှစ်မျိုး꿰တယ်ဘာနဲ့ပါလဲဆိုတော့ဆရာတို့ kinetic energy ရဲ့ဆရာတို့ potential energy အွေ့စွမ်းရင်ရဲ့ဆရာတို့အတီစွမ်းရင်ရဲ့အဲဥမာလေးပေးထားတာတော့ဆရာစီးနေတဲ့ရေရဲ့ဆရာတို့ဆဲတဲ့ရေရဲ့ပေါ့နော်ဒါမျိုးလေးနဲ့ဥမာပေးထားတယ်အဲအမှဆရာတို့ warden အတွက်ဆိုရင်အခုဒီမှာနှစ်ခုရှိတာပေါ့နော်ဆရာတို့ warden ရှိမယ် power ရှိမယ်အဲ့တော့ warden အတွက်ဆရာတို့ formula လေးတွေသိရမယ်သူ့ရဲ့ unit တွေသိရမယ်အဲ warden ရဲ့ formula ဘာတွေလဲဆိုတော့ w equal to ဆရာတို့ definition ကလာတာပေါ့နော်သူက apply force နဲ့ဆရာတို့ displacement နဲ့ကိုဘာလို့တာမြှောက်ထားတာအဲ့ဒါကြောင့်ဆရာတို့ဒီ w equal to fs ဖြစ်ပါတယ်နောက်တစ်ခုကဆရာတို့အမြင့်နေပိုင်းပါလာမယ်ဆိုရင်တွက်ရမယ့်ဟာဒီဆရာတို့ဘာနဲ့တွက်မလဲဆိုတော့ဘာ formula နဲ့တွက်မလဲ mgh နဲ့တွက်ပါမယ်အမြင့်ပိုင်းပေါ့နော်အာ power power ကြတော့ဆရာတို့ rate of doing what နော်အလုပ်ပြီးမြောက်တဲ့နှုန်းကို power လို့ခေါ်တယ်ဒါကြောင့်မလို့ဆရာတို့ warden ကိုတီးတယ်နှုန်းဆိုရင်ဆရာတို့ချိန်နေပါဘာနဲ့စားလဲ time နဲ့စားလေးရှိတယ်နော်အဲ့တော့ w by t ပါနောက်တစ်ခု velocity တွေပါပါမယ်ဆိုရင်ဆရာတို့ဘာနဲ့တွက်မလဲ p equal to fv နဲ့တွက်ပါမယ်နော်အဲ့တော့ velocity ပါရင်နော်ဒါနဲ့တွက်မယ်နောက်တစ်ခု force တွေ weight တွေနော်ဒါတိတိလေးပေါ့ဆရာတို့အဲ့အဲ့တော့ဆရာတို့ formula လေးရှိပါတယ် force နဲ့ weight တွေပါလဲ w equal to mg fv equal to mg နဲ့တွက်လို့ရပါတယ်နောက်တစ်ခုဆရာတို့ဒီ power ရဲ့ unit လေးတွေ relation လေးတွေဆရာတို့ချက်ထားဖို့လိုပါတယ်အဲ့ဒါဘာတွေလဲဆိုတော့ 1hp hp ဆိုတာဘာလဲဆိုတော့ horse power ကိုပြောတာပါနော်အာဆရာတို့ power ရဲ့ practical unit ပေါ့အပြင်လက်တွေ့မှာဆရာတို့သုံးတာက horse power နဲ့သုံးနေရှိပါတယ်เนาะအဲ့တော့ဆရာတို့ 1hp ကဘလောက် feet pound per second လဲဆိုရင် 550 feet pound per second watt အဖြစ်ဆို740 watt ရှိတယ်ဆရာတို့ at per second ဆိုရင် 740 into 10 power 7 at per second ရှိတယ်နောက်တစ်ခုအဲ့ဒါဆိုရင်ဆရာတို့ 1 watt ဒီဘလောက် at နဲ့ညီလဲဆိုရင် 10 power 7 at per second နဲ့ဆရာတို့ညီပါတယ်နောက်တစ်ခုဆရာတို့ watt နဲ့တိုင်းနဲ့ power ဒီသူထက်မြင့်တဲ့ watt ထက်မြင့်တဲ့ဆရာတို့ unit တွေရှိပါသေးတယ်အဲ့ဒါဘာတွေလဲဆိုတော့ kilowatt တို့ megawatt တို့ဆရာတို့စက်အကြီးတွေမှာเนาะ kW တို့ MW တို့ရေးတာဆိုတော့ kilowatt megawatt kilo ဆိုတာ10 power 3ကိုပြောတာပါ mega ဆိုတာဆရာတို့10 power 6ကိုပြောတာပါเนาะဘယ်လောက်ွားတွေရှိပါတယ်ဒါဆိုရင်ဆရာတို့သူတို့နဲ့သက်ဆိုင်နေဆရာတို့တိုင်းရမယ့် unit play တွေသိထားဖို့လိုပါတယ်เนาะဆရာစနစ်ကတော့ဆရာတို့ကိုရမ်းမှာလည်းပါပြီးပြီဒါဘာလေးရှိလဲဆိုတော့ဆရာတို့SIMGS ရှိမယ်ဆရာတို့ CGS စနစ်ရှိမယ်နောက်တစ်ခုက FVS system ရှိမယ်เนาะအသေးစိတ်တော့ပြောမနေတော့ဘူးเนาะအဲ့တော့ဆရာတို့ဝဲဒီနေရာမှာဆရာတို့W ကဘာကိုပြောတာလဲဆိုတော့ warden ကိုပြောတာပါသူ့အတိုင်းနဲ့ unit တွေသိရမယ်ဘာလဲဆိုရင် warden ကိုတိုင်းတာ joule ရဲ့ at ရဲ့ feed pound ရဲ့ဒါက joule ဆိုတာဆရာတို့ SIMGS မှာတိုင်းတာကိုပြောတာဒီအလဲအကောင်က CGS စနစ်မှာတိုင်းတာပြောတာနောက်ဆုံးအကောင်ဆရာတို့ FVS system မှာတိုင်းတာကိုပြောတာเนาะကဲ force force ကကြတော့ဘာနဲ့တိုင်းလဲဆိုတော့ newton တိုင်း pound နဲ့တိုင်းပါတယ် weight ကကြတော့လည်းအတူတူပါပဲ force နဲ့ weight နဲ့ဒါကြောင့်မလို့เนาะ formula တွေအောင်ဆရာတို့အတူတူပဲဖြစ်နေတယ်နောက်တစ်ခု displacement အရွေ့ပေါ့เนาะအရွေ့အရွေးတယ်ဆိုတော့အကွာဝေးပြောချင်တာဒါအဲ့အတွက်ဆရာတို့ဘာနဲ့တိုင်လဲမီတာစင်တီမီတာဖိတ်နဲ့တိုင်ပါတယ် height height ဆိုတော့ဆရာအမြင့်ကိုပြောတာအမြင့်ဆိုတော့အတူတူပဲအကွာဝေးပဲနော်အကွာဝေး unit နဲ့အတူတူပဲဖြစ်ပါတယ် m က mass ကိုပြောတာပါဘာနဲ့တိုင်လဲဆိုဆရာတို့ kilogram gram salt နဲ့တိုင်ပါတယ် gravity g က gravity အရှိပြောရင်တော့ acceleration due to gravity ပေါ့နော်ဆရာ gravity ပဲအတူရေးလိုက်တာပါအဲသူ့ unit တွေကဘာတွေရှိလဲဆိုရင် si ဆို10 meter per second square cgs က10 power 3 centimeter per second square နဲ့ဆရာတို့ fvf က32 feet per second square ဖြစ်ပါတယ် p ကပါပါပြောတာပါ p ရအကြီးပါเนาะ p အကြီးနဲ့ရေးမယ်အဲသူ့အတိုင်းနဲ့ unit တွေကပါလဲဆိုရင် watt pin r per second foot pound per second ဖြစ်ပါတယ်အဲ power ဆရာတို့ဘာကိုတီးပြီးစားတာလဲဆိုတော့ warden ကိုတီးပြီးတော့ဘာနဲ့စားတာ time နဲ့စားတာဆိုတော့အတွက်ကြောင့် warden ရဲ့ unit တွေကိုဆရာတို့က second နဲ့စားလိုက်တာပါเนาะအဲအပေါ်တင်လိုက် per second နေဖြစ်တယ်အဲ့တော့ joule per second ပြောလိုက်ရတယ် r per second foot pound per second เนาะဒါမျိုးလေးဖြစ်သွားတယ်ဒီနေရာမှာဆရာတို့ watt နဲ့တူတဲ့ unit ကိုပြောပါဆိုရင်ဆရာတို့ joule per second လို့ပြောပြလို့ရတယ်เนาะတိုင်းတာတော့ဆရာတို့ watt နဲ့ပဲတိုင်းပါတယ်เนาะဒီကကြတော့ဆရာတို့ velocity ကိုပြောတာသူရဲ့ unit တွေကဘာတွေလဲ meter per second centimeter per second နဲ့ feet per second ဖြစ်ပါတယ်နောက်တော့ t time ကကြတော့ဆရာတို့ unit သုံးခုလုံးမှာဘာနဲ့ပဲတိုင်းလဲ second နဲ့ပဲတိုင်းတယ်ကဲအဲ့ဒါဆိုရင်ဆရာတို့ဒီက formula လေးတွေ unit relation လေးတွေနဲ့ဘာလေးသိထားဖို့လို့လဲဆရာတို့ဒီ unit ဇာတ်လေးကိုတော့ဆရာတို့ကြက်ထားပြီးမှသာလင်းပုံစံတွေကိုသွားလို့ရမှာဖြစ်ပါတယ်ဒါတွေကအရင်ရအောင်ကြက်ထားလိုက်ပါနော်ဆရာတို့အပိုင်းလိုက်လေးဆရာတင်ပေးမယ်နော်အခုဆရာတို့ warden နဲ့ power ဒီနှစ်ခုအပိုင်းလေးပဲပါအောင်မယ်နော်ကဲတော့လေ့လာကြည့်မယ်နော်ပုံစံလေးဖတ်ကြည့်မယ်တွေ့ကြည့်အောင်ဆရာနဲ့တူတူ70 kg man is running up the stair which is 3 meter high in 2 second အဲ့တော့ဘာပြီးရလဲဆိုတော့70 kg အဲ့တော့ဆရာတို့ unit တွေရရင်သိပါပြီနော်တခါကြီးကျရင်ဆရာတို့ကိုအာဒီလို power တို့ဘာတို့တန်းမပေးဘူးနော်အဲ unit ကိုဖမ်းလိုက်အဲ့ခါကျရင်ဆရာတို့က70 kg အဲ့တော့70 kg ဒီဆရာတို့ဘာပြီးရလဲအဲ့တော့ mass ကိုပြီးထားတာနော်လူတရားတဲ့အဲ့လောက်ရှိတယ်နော် is running up ပြေးတက်တဲ့ stair ဒီကားတွေပြည့်တက်တယ်အဲ stair ဒီ3 meter height လို့ပြောရတယ်ဆရာတို့ h ပေါ့နော်
h ပေးထားပါတယ် in 2 second ပြည့်တက်တာဘယ်လောက်ကြာလဲဆိုရင်2 second ကြာတယ်2 second ဆိုတာဘာကိုပေးထားလဲ time ကိုပေးတာအဲ့ဒါဆိုဟုတ်ပြီဆရာတို့ e ကဘာကိုရှာခန်းလဲ how much what is done เนี่ย what done ဆိုတဲ့အကြောင်းဆရာတို့ what is done ဆိုတဲ့အကြောင်းဘာကိုရှာခန်းလဲ w ကိုရှာခန်းလဲအကြီးနဲ့ရေးပါเนาะဘာနဲ့တွက်မလဲဆရာတို့ formula နောက်ခုရှိတယ် w = fs ရဲ့နောက်တစ်ခုကအမြင့်ပါရဲ့ mgh နဲ့တွက်ဘာပါရလဲဆရာတို့အမြင့်ပါရဲ့ဆိုတော့ဘာနဲ့တွက်မလဲ mgh နဲ့ဆရာတွက်ပါပြီအဲ့မှာ gravity ဆရာတို့ပေးထားလားမပေးတော့ဘူးเนาะပု္ပ္ပစာဆုံးတဲ့ကြည့်လိုက်ဒါခါကျရင်ဆရာတို့ gravity ကိုပု္ပ္ပစာပေးလိမ့်မယ် 9.8 m အဲ့ခါကျရင်သူပေးတဲ့ပေးချက်တိုင်းလေးထည့်ထွက်လိုက်เนาะဒါခါလေးလဲ 10.9.8 အဲ့လိုပေးတယ်မပေးဘူးဆိုဆရာတို့ချက်ထားတဲ့ gravity တိုင်းရေးလိုက် gravity 10 m per second square เนาะ unit တွေအားလုံးတစ်ချက်ချက်ကြည့်ပါစစ်ဆေးကြည့်ပါဆရာတို့အားလုံးဒီပါသုံးတာလေ SI unit ဖြစ်တဲ့အတွက်ကြောင့်ဆရာတို့ SI and gravity သုံးမယ်နော်ကဲတော့အစားသွင်းပါပြီ mass ကဘယ်လောက်လဲ 70 gravity 10ဆရာတို့ height ကဘယ်လောက်လဲဆရာတို့ 3 အဲ့တော့ဆရာတို့ခန်းနေရင်မြောက်လေ9တလီ9 93လီက27တုံညပတ်တလုံးရှိလဲတလုံးနှလုံးရှိလဲ2100အဲ့တော့2100 w ကဘာ wall down ဒီဘာနဲ့တိုင်းလဲ wall down ကဆရာတို့ joule နဲ့တိုင်းနေနော် SI unit မှာအဲ့တော့တစ်ခုပြီးသွားပါပြီကဲနံပါတ် b နံပါတ် b လေက what is the power exerted နော် powerဆရာ power ရှာနေ is that a by the man เนาะဒီလူကြီးရဲ့တက်ရောက်နေတဲ့ power ဘလောက်လဲတဲ့เนาะအဲ့တော့ power ဆိုတော့ဆရာတို့ p အကြီးကိုဆရာတို့မေးပါတယ်အကြီးနေပြီ p ဘယ်လိုဘာနဲ့တွက်မလဲဆရာတို့ w by d နဲ့ပဲတွက်မှာเนาะ time လဲဆရာတို့ပေးထားတယ်လေမသုံးပါသေးဘူးခုထိဒီ time လေးอ่ะအဲ့တော့ w by d နဲ့တွက်ပါမယ် w ကဘယ်ရရမလဲဆောင်းနာလေးမှာပူပူနွေနွေရတာလား2000နဲ့တရားအဲ့တော့ဆရာတို့ time ဒီဘလောက်လဲ2 second နဲ့အဲ့ဒါနဲ့စားပါမယ်အချစားလိုက်ပါနော်တချို့ဟာတွေလွဲတယ်ထင်နေထင်ပေမဲ့မှားကြတယ်ဒီညာလေးอ่ะလေနှစ်တလီဆရာတို့နှစ်အဲ့တော့ဘလောက်လဲအာတစ်ဆွဲချာ3ညဆိုတော့3ညဘေးဒါ3ညဆွဲချာ25လီ30 1050ဟုတ်ပြီနော် 1050 ပါဝါဆိုတော့ဗာနဲ့တိုင်မယ်ဆရာတို့ဝတ်နဲ့တိုင်ပါတယ်โอเคနော်ဒီနားလေးကဆရာဘာလို့ချစားပြလဲဆိုတော့တော်တော်များများဘာလို့လဲတော့မသိဘူးအဲ့နာမှာစားလိုက်150နဲ့ဖြစ်ကြတယ်နော်အဲကြောင့်တချို့ဟာတွေလွဲတယ်ထင်မယ်ဆိုရင်ဆရာတို့ချစားကြည့်လဲပါကဲနံပါတ်2ကြည့်ကြအောင်နော်နံပါတ်2က in the tag of war ဘာလဲမသိဘူး tag of war မသိဘူးထားလိုက် 18 is leading beating A အသင်းက B အသင်းကိုတော့ဦးဆောင်နေတယ်တဲ့ပြီးတော့ the road is moving ဘာလဲလဲကျိုးကရွေ့နေတယ်တူက18မဲ့ကိုရွေ့နေတယ်ကျိုးရွေ့တယ်ဆိုရဲရနော်အဲဘာဖြစ်နိုင်မလဲဆရာတို့တက်တော့ဝါကလွန်ဆွဲပွဲကိုပြောတာအဲ့တော့18ကတာနေတယ်အဲ့ဒါ regular rate ကျိုးက18မဲ့ကိုပါနေတယ်ဘလောင်နှုံးနဲ့လဲဆိုတော့ at the rate of 10 meter per second ဆရာတို့ဘာပြီးတာလဲဆိုတော့ 10 meter per second တခုပေးလိုက်တယ်နောက်တစ်ခုက if the tension of the rope ကျိုးရဲ့တင်အားက 4000 newton ရှိတယ်ဆိုရင်ဘာရှာခန်းလဲ what is the power output of the 18ရထုတ်နေတယ်ဆိုတာဘလောက်ရှိမလဲအဲ့တော့ဆရာတို့ပေးချက်လေးရင်ရေးအောင်နော် 0.01 meter per second ကဆရာတို့ဗာပေးထားလဲ unit ဖိုင်းကြည့်လိုက်ဒီခါကျရင်ဆရာတို့ time မပေးဘူး velocity ကိုပေးထားတာဟုတ်ပြီနော်သူနှုံးလို့လည်းပေးပါတယ်ဒါပေမဲ့ unit ဖမ်းလိုက်ရတယ်လေ meter per second centimeter per second ဒီ velocity ကိုပြောတာအလင်းနှုံးလေးနဲ့အလောက်နဲ့ကျွေးနေတယ်အကျိုးကဟိုဘက်ဒီဘက်ဆွဲတာဆိုတော့ကျိုးတင်ရဖြစ်တယ် 4000 newton newton ဆိုတော့ဆရာတို့ဗာလဲ newton ဒီ force ကိုတိုင်းတာအားပေါ့နော်အဲ့ဒါပေးထားပြီအဲ့ဆို what is the power output ဆရာတို့ powerရှာခိုင်းတယ်အဲ့ A10 ကနေပါဝါဘယ်လောက်သုံးနေလဲ P ကိုဆရာတို့ရှာခိုင်းပါတယ်โอเคဘာနဲ့တွက်မလဲ P ကွယ်တူနှစ်ခုရှိတယ် velocity ပိုင်းဘာနဲ့တွက်မလဲဆရာတို့ FB နဲ့တွက်လိုက်ရုံပါပဲเนาะ F ကဘယ်လောက်လဲ 0.01 နဲ့အဲ့တော့ဒသမနောက်ဘာနဲ့နှစ်နေရာဆိုတော့ဒီကနှလုံးနဲ့ခြေလိုက်တော့ဆရာတို့1ဖြစ်သွားမယ်เนาะဒီကောင်1ဖြတ်သွားမယ်အဲ့တော့40တလီက40ပဲဖြစ်မယ်ပါဝါဘာနဲ့တိုင်မလဲပါဝါဆရာတို့ဘာနဲ့တိုင်မလဲ watt နဲ့တိုင်ပါမယ် unit တူတစ်ချက်စစ်ပါเนาะဆရာတို့ SI စနစ်တည်းကြီးပဲเนาะโอเคအဲ့ကြောင့်ဆရာတို့ SI တက်ပြီးပါတယ်ရမယ်လို့ထင်တယ်နော်ဒီပြေသွားကြည့်နံပါတ်3နံပါတ်3ရဲ့ a crane if lifting เนาะ crane ဝင်းကြီးဆက်ကမတင်နေတဲ့500 pound piano တဲ့အဲ့လောက်ပေါင်ရှိတဲ့ piano ကြီးเนาะပေါင်900ရှိတဲ့ဆရာတို့ piano ကိုတဲ့ with a velocity အလျင်ကတော့2 feet per second နဲ့ဆရာတို့အဲ့အလျင်လုံးနဲ့မတင်နေမယ်ဆိုရင်အဲ့တော့ပေးချက်လေးနှစ်ခုပေးထားတယ်500 pound ပေးတယ်ဆရာတို့ဘယ်လောက်လဲ2 feet per second ပေးတယ် a spread ဖော်ပြပေးပါတယ် the power of the crane crane ရဲ့ power ကိုဝင်ကြီးစားရဲ့ power ကို in hp ဘာနဲ့ဖော်ပြခိုင်းလဲ horse power နဲ့ဖော်ပြပေးတယ် okay အဲ့တော့ပေးချက်တွေရေးအောင်နော် 500 pound ကဘာလဲအဲ့တော့ဆရာတို့500 pound ကဆရာတို့ဘာကိုပေးထားလဲဆိုရင် unit ကိုဖမ်းလိုက်လေနော်ဆရာတို့ပါမပါဘူးဖြစ်နေတယ်နော်ဘာလို့ဆရာတို့တတိကြမပြောတာ Newton တိုင်းပေါင်ဒီဘယ်သူရဲ့ unit လဲ force ရဲ့ unit weight ရဲ့ unit လို့လည်းပြောလို့ရတယ် force ရဲ့ unit လို့တန်းရင်းတော့ပိုးအဆင်ပြေမယ်နောက်တစ်ခုကျတော့ velocity လို့လည်းတန်းပေးပြီးသားအဲ့တော့ v နော် velocity အလျင်နှုန်း 2 feet per second နဲ့ဒီကောင်ကမတင်နေမယ်ဆိုရင် express the power ကိုရှာပြီးအဲ့ဝင်ချီဆက်ရဲ့ power ဆိုတော့ p ကိုရှာခိုင်းတယ်ဘာနဲ့တွက်မလဲနှစ်ခုရှိတယ် velocity ပါရတယ်လို့ပြောတယ် p equal to ဘာနဲ့တွက် fv နဲ့တွက် f ကဘယ်လောက်လဲ500 v ကဘယ်လောက်လဲ2အဲ့တော့25လီ30ဆိုတော့ 1000 ပေါ့ unit တွေဒီပါတယ်လဲဆရာတို့ဘာစနစ်တွေလဲဒီကောင်ဘာတွေသုံးတာလဲ fv ကိုသုံးတာဟုတ်တယ်နော် feet တွေပေါင်နေနဲ့တိုင်းတာအဲ့တော့ဆရာတို့နှစ်ခုမြောက်လိုက်တော့ foot pound per second ဖြစ်သွားပါတယ်ပ
power ဒီ data နဲ့ထွက်လာပြီဒါပေမဲ့ तू ရှာခိုင်းတာဘာနဲ့ရှာခိုင်းလဲ hp နဲ့ပြခိုင်းတယ် तू က horse power အဲ့တော့ serif free pump per second နဲ့ hp နဲ့ serif 76 ठी မှာ serif ပြောင်းလို့ရမှာเนาะအဲ့ဒါကြောင့် serif jam relationship တွေ set ထားပါ 1 hp ဒီဘလောက် free pump per second လဲ550 free pump per second အဲ့တော့5ဒီ free pump per second ကို serif ပြီးတာမှာလားအဲ့ဒါလို့အရင်ရေးလိုက်950 550free pump per second မှာ serif ဘလောက် hp လဲဒါမြင်းကောင်ကြီးတကောင်အားလို့ serif သတ်မှတ်တယ်အဲ့တော့ 1000 ဆိုအခုပေးကြရ 1000ဖူပောင်ပါစက္ကန့်ဆို block hp ဖြစ်နေမလဲဆရာတို့အများလို့เนาะဆရာတို့လူကျင်တဲ့ကောင်အပေါ်မှာတင်950နဲ့စားပေါ့တင်ဒီကဒီဘက်မှာထားအဲ့တော့3936အဲ့တော့ဆရာတို့เนาะ52 55 5 2 30 20အဲ့တော့ block ရမလဲဆိုတော့ 1.82 ရမယ်စားကြည့်လိုက်เนาะကိုယ့်ကိုယ်ဒါလေးကလွယ်တယ် block လဲဆရာတို့ hp ပြောင်းနေရဆိုတော့ hp ပါ horse power တလောက်ရပါလိမ့်မယ် okay ရမယ်เนาะဒါဒီပုံမှာဆိုဆရာတို့ကပေါင်ဦးဆရာတို့ force ဆိုတာလေးတစ်ချက်သိရမယ်เนาะ force ကိုပြောမှန်းသိရမယ်နောက်တစ်ခုကကြတော့free pump per second နဲ့ horse power ရဲ့ relationship ကိုဆရာတို့သိရမယ်เนาะဒီပုံမှာသိမှတ်တွက်လို့ရမယ် okay number 4သွားမယ်ဆရာတို့ water pump ဆိုရေဆုပ်ဆက်လေးเนาะရေဆုပ်ဆက်သည်တဲ့ဆိုတော့ pumping episode တင်နေ what water ရေတွေကို from the well ရေတွင်းတွင်းအဆုပ်တင်နေ which is ဆိုတော့အဲ့ဒီရေတွင်းဒီ200 meter deep meter 200 net ပါတယ် net တယ်ဆိုရဲဆရာတို့အမြင့်ကိုပြောတာပဲเนาะအဲ့တော့200 meterdeep ဆိုတော့ zero height ကိုပြောတာပဲအမြင့်ပဲเนาะတစ်ချက်ပြီးသားပါပြီနောက်တစ်ခါ how much what must be done what must be done ဆိုတော့ what done ဆိုတော့ zero w မေးပါတယ် bind the pan အဲ့ရေဆုပ်ဆက်ရဲ့ပြီးမြောက်တဲ့အလုပ်ကိုပြောပြပေးပါ to the to risk 1 kg of water ရေဘယ်လောက် kg လဲ 1 kg စုပ်တင်နေမှာဆို kg ဒီ zero ဘာကိုပေးထားရလဲ kg gram slab ဘယ်သူအတိုင်းတာ mass ကိုအတိုင်းတာအဲ့ဒါလေးသိရမယ် zero a ကဘာရှာခိုင်းတာလဲ zero what done ကိုရှာခိုင်းတယ်ကဲဝါဒန်နှစ်ခုရှိတယ်ပါတယ်အခုပါပါလဲအမြင့်ပိုင်းပါနဲ့အတွက် w = ngh နဲ့အတွက်မယ်ဟုတ်ပြီအဲ့တော့ gravity အတွက်တံမိုးပေးထားတာများရှိလားမရှိဘူးမရှိဘူးဆိုဆရာတို့ကြက်ထားရတဲ့ဟာလေးသုံးပါမယ် gravity ဘလောက်သုံးလဲ10 meter per second square ကိုသုံးမယ်နော်ဘာလို့လဲဆိုရင်ဆရာတို့ sin စနစ်တည်းပဲနော်ကဲအဲ့တော့စားသွင်းပါပြီ mass ဒီဘလောက်လဲ mass ကဆရာတို့1 gravity ကဘလောက်လဲ10မှာ height ကအမြင့်က200အဲ့ဆရာတို့ခန်းနေရင်မြောက်1 liter 1 liter 2 liter ပဲပေါ့နော်တုံ့ရပနာလုံးလဲ3လုံးဆိုတော့2000water dam ဆိုတော့ဘာနဲ့တိုင်ရမလဲဆရာတို့ဂျူးနဲ့တိုင်ရမယ် assign sinus ဟုတ်ပြီနော်ရသွားပြီ water dam ရပြီ b ကဘာရှာခိုင်းလဲဆိုဆရာတို့ what is the power output တဲ့နော် power ကိုဆရာတို့ပြောပြပြပါတဲ့နော်ဘလောက်စွမ်းအားထုတ်နေလဲ of the pump ဒီဆုပ်ဆက်ကဘလောက်စွမ်းအားထုတ်နေလဲ if the pump at သူဒီဆုပ်တင်ပါတယ် at the rate of နော်ရေတွေကိုဆုပ်တင်နေတာ at the rate of 10 kg per meter အဲ့ unit လေးများမြင်ဘူးလားမသိဘူးဆရာတို့ဆောင်းတာ unit ဆေးရမှာတခြားကြည့်နော်အဲ့ unit ဒီဆရာတို့ unit ဆောင်းတာဆေးရမှာမရှိပါဘူးပဲရှိမလဲဘာလို့လဲဆိုရင်ဒီကောင်ကနှစ်ခုပေါင်းပေးထားတာတကယ်တမ်းကျရင် 10 kg per minute ဆိုတာကဆရာတို့ unit နှစ်ခုကိုပေါင်းပေးထားတာเนาะပြောချင်တဲ့သဘောကဆရာတို့ 10 kg ကိုဆရာတို့ဗာနဲ့စားတာလဲ 1 minute နဲ့စားတာအဲ့တော့ 10 kg unit တစ်ခု 1 minute ကတစ်ခုနှစ်ခုဆရာတို့ပေါင်းပေးလိုက်တာเนาะအဲ့ပေါင်းနှစ်ခုကိုပေးထားတာအဲ့တော့အဲ့ဒါလေးဆရာတို့သိရမယ်အဲ့လိုမှပေးထားမယ်အဲ့တော့ဗာရှာခိုင်းတာ what is the power output ဘီကိုရှာခိုင်းနေဟုတ်ပြီဘလောက်နှုံးနေလဲ10 kg per minute ဆိုလို့ဆိုတော့10 kg ဒီပါလဲဆရာတို့ mass ပါ1 minute ကကြတော့ဗာလဲအချိန်เนาะတိုင်းကကြတော့ဆရာတို့ဘယ် unit မှာမဆိုဘာနဲ့တွက်ရလဲ second နဲ့ပြရတယ်10 minute မှာဘလောက် second ရှိ60 second ရှိရဲဆိုတော့ဆရာတို့60 second ပြောင်းလာလိုက်ပြီเนาะပြီးရင်ဆရာတို့ကဘာနဲ့တွက်မလဲ p equal to ဆိုတော့ဆိုမလဲတိုင်းပေးရတယ် w by d နဲ့ပဲဆရာတို့တွက်မယ်เนาะ w ကဒီမှာရှိလားဆိုတော့မရှိဘူးဟာเนาะ w မရှိဘူး water မရှိဘူးဒီကဟာပြန်ခေါ်သုံးလို့မရအောင်เนาะဆရာဘာလို့ပြန်ခေါ်သုံးလို့မရလဲဘာလို့သုံးလို့မရလဲဆိုတော့ဆရာတို့ m ကိုအစ်စ်ပေးထားတယ်လေ m ကအစ်စ်ဆောနာကျတော့ m က1 kg ပဲအခုက10 kg ပေးထားတာပြန်ခေါ်သုံးလို့မရတော့ဘူးအရှိပုတ်တယ်လို့နော်အဲ့တော့ဆရာတို့တစ်ခေါက်အစ်စ်ပြန်တွက်ရမယ် w ကိုဘာနဲ့တွက်မလဲ mgh နဲ့တွက်တယ်အမြင့်ပါတယ်ဆရာအမြင့်ကဘာမှလဲဆိုတော့အမြင့်က d ရင်းကပဲစုပ်တင်နေရလေ from that well ဆိုတော့ d ရင်းကပဲဆရာတို့ထုတ်စုပ်တင်နေရဆိုတော့ d ရင်းအမြင့်ကဆက်စားရပြီးထားပြီးဒါဘလောက်လဲ200ပဲ d ရင်းပဲနော်အဲ့တော့ဆရာတို့ဒီ height ကစိတ်ပူစရာမရှိဘူးအဲ့တော့ m ကဘလောက်လဲ mass က10 kg gravity ကဘလောက်လဲဆရာတို့က10မဲ့တွက်မယ်နော် 10 meter per second အဲ height ကဘလောက်လဲ200ဆရာတို့ time ကကျတော့ဘလောက်လဲ60 second ဟုတ်ပြီနော်ဆရာတို့ကျင်းပါတယ်3ညတစ်လုံး3ညတစ်လုံးခြေတယ်2တလီနဲ့2 3 6ဟုတ်ပြီနော်အဲ့တော့ဘလောက်လဲအဲ2 3ည3ည3ညအဲ့ဒါကို3နဲ့စားနော်ဟုတ်ပြီစားတော့ဘလောက်ရမလဲဆရာတို့3.33ပေါ့နော်3.33ဒသမနောက်2နေရာဆိုတော်ပြီ physics ကနော်အဲဆိုပါဝါဒီဘာနဲ့တိုင်းလဲဆရာတို့ watt နဲ့တိုင်းပါတယ်ဟုတ်တယ်နော် assign sign နဲ့ဆိုတော့ကဲတော့ဖြည်းဖြည်းလေးလာကြည့်ပါနော်ဒီမှာတော့ဆရာတို့ဒီပုံမှာဘာလေးသိရမလဲဆိုရင်ဒီ kilogram per minute က
ယူနစ်တစ်ခုပေါင်းပြီးပေးတာကကိုကတစ်ခုချင်းစီခွဲရေးရမယ်ဆိုတာသိရမယ်ဒီမှာ wall down ကကြာဆိုတော့ရှေ့ဟာပြန်ခေါ်သုံးလို့မရအောင်ဆိုတာလည်းသိရမယ်နော်โอเคဖြည်းဖြည်းလေးလာကြည့်ပါရမယ်လို့ထင်ပါတယ်ကြံနေတဲ့ပုံတွေကိုဆရာနောက်ဗီဒီယိုတစ်ခုမှထပ်တင်ပေးပါမယ်အားလုံးပဲမင်္ဂလာပါ